ယ်ယုံကလေ light တစ်ခုလေးမှတ်ရောက်လို့အာယုံမရတာများတယ်ပေါ့နော်ဒီလေဒါပေမဲ့မငင်တဲ့ light ဆိုလို့ရှိရင်အရင်လည်းရောက်ရတယ်အာညောင်းလောက်အောင်စူတောင်းရတယ်ညောင်းဟိုဘယ်လိုပြောမလဲရောက်လည်းရောက်ရတယ်ပြီးတော့မနဲ့မငင်တဲ့ပချင်းကြတွဲလဲညီရေပေါ့နော်ဆိုင်နေများမှမမငင်လို့လည်းဘာလို့တွဲလို့ဖြစ်လဲဆိုတော့အဓိကစိတ်ကြီးက customer ကိုနေနာသေးဘူးပေါ့နော်အဓိကအကြောင်းကြီးကဘာလို့အလုပ်လုပ်တယ်ဆိုတာကကို like see ရောက်နေဆိုတော့ကို့ကို chicken မြေအပြည့် customer တွေကလည်းဘာလို့တော့က 100% ရည်ကြည်တာဖြစ်တဲ့အတွက်ဘာမှငယ်လို့ဆိုင်ဒီဆိုင်ရွေသည်အမြန်လေးပေးတယ်ပြီးသွားလို့ရှိရင်ကျေလို့ပစ္စည်းတစ်ခုယူဖြစ်သွားတယ်ဆိုလို့ရှိယူပြီးမှ cancel ဖြစ်သွားတယ်ဆိုတဲ့ဟာမျိုးတွေမှလည်းငွေပြန်ပြီးတော့ဟိုငွေပြန်အမ်းပေးတယ်ပေါ့နော်ပြန်နှုတ်တာမရှိဘူးပေါ့အဲ့ရလေးအဓိကအားသာချက်ပေါ့နော်ပြီးတော့ customer တွေကိုစိတ်ချမ်းသာအောင်ထားရဲဈေးရောက်တဲ့ဈေးတွေတွေကိုလည်းစိတ်ချမ်းသာအောင်ထားရဲပေါ့နော်အဲ့ကြောင့်မို့စိတ်ချမ်းသာတယ်အဓိကဘာလို့မှမပြားမှမရှိပဲနဲ့ဒါမှမဟုတ်တူတူလုပ်သွဲလို့ရတာဟိုကပီတိဖြစ်တယ်ပေါ့နော်အဲ့ကြောင့်မို့လဲဆိုင်နေများကြားတဲ့မှာမငယ်ဦးတဲ့ဘာလို့လက်သွဲလုပ်ဖြစ်ခဲ့တာကိုတစ်နှစ်ကျော်တစ်နှစ်ကျော်ပြီပေါ့နော်အရန်ကိုလေကျင့်နေတာအရန်ကိုကျင့်နေတာပေါ့နော်အရန်ကျင့်နေတယ်ဆိုတော့ဘာလို့လဲဆိုတော့ဟိုမမြင်ရတာကြာပြီဖြစ်တဲ့ကိုယ့်ရဲ့အာလီဇာအကြရတဲ့ဟိုလူပညာရှင်ဖြစ်တဲ့ဒီသူရဲ့မမောက်ဝဲရဲ့ချစ်လိုက်ရတာလေဇာအောင်မတဲ့လုံးဝကိုလေအရန်ကိုဘလို့မငယ်ရောဆိုတော့လေတောက်ရောက်တော့အရန်ကိုမိုက်ပြီးတော့အရန်ကိုရင်ခုန်ပြီးတော့ဘာပြောမှမကူမသိအောင်ကျင့်နေတယ်ဘာလို့လဲဆိုတော့ဒါကုမီတာဆိုဆိုင်ပဲလေအခုဆိုလို့ရှိရင်ကဲလာကဘာတူပြီးသွားတော့တော့ညအစ်ကိုကိုကြည့်ရတော့မှာဆိုတော့လေအရန်မကျင့်တဲ့ပီတိဖြစ်ပါရဲ့လို့ဟုတ်ကျင့်ရတဲ့ပညာရှင်တဲ့ idol နဲ့ရရဖြစ်တဲ့အတွက်ကြောင့်အရန်ကတော့ဆောင်းတော့ကြောက်တယ်ဘာမှလည်းမလုပ်တော့ဘူးကွာသမီးလည်းမဟုတ်တော့လေဘာမှမလုပ်တော့ဘူးဒါပေမဲ့လို့ပျော်ပျော်သွားတယ်ကိုလည်းတို့လက်ကျွဲကိုရိုက်ပြီးရဲ့ဆိုတော့ချစ်စုပြန်ပါတယ်ဒါပေမဲ့ဒီဟာစီစဉ်ထားတာကြီးကတော့တော်တော်လေးကိုကြာသွားပြီပေါ့နော်ဒါအခုမှလို့ဖြစ်တာပါဘာမှမဟုတ်တော့ဘူးအမောင်ရဲ့ပြုံးပြုံးပြုံးအချီရအရင်စိတ်ပြေနာပါတယ်ဒီရောက်တဲ့အခါမှာလေဒီတကယ်ကိုအတိုင်းအားလိုက်เนี่ยเอาด้วยไลฟ์ดิสุเลยตะอาเปาะเตะด้วยแลญีเลยปะเนาะตะเปยยงว่าไลฟ์ตะคู่โหนี่ไม่ยอมลงเองอายุไม่ย่าล่ะเนี่ยปะเนาะทีเลยだแม้มั่งเงินเนี่ยไลฟ์สุรุษยังแลย่องว่าเลยอาย่องหลอกสุกาวว่าเลยย่องโหบลูบอกมั้ยย่องแลย่องว่าเลยพี่ว่ามันเนี่ยมั่งเงินเนี่ยปะจีนจะด้วยแลญีเลยปะเนาะอุ่นปุติเนี่ยเลยมาตลอดด้วยญีเลยพี่ว่าคือตัดท้าพี่รอไลฟ์มีเนี่ยซื้อย่องไปดิแกโหเตจองအဲ့ဒါဒီပိုင်ပြောက်တဲ့ယောက်ျားတန်ဖြစ်သွားတယ်ဒီတောင်းပါအဲ့လိုမျိုးတွေဆိုတောင်းပါဆိုတော့ဒီလိုစူးစမ်းမှန်းသာရောက်ပြီးရတယ်ဒီကြည့်စုံများကြီးတွေပါပဲအဲ့ဆီကီကတော့ဒါအရင်ကဝယ်သူတွေဘက်ကိုကြည့်ရတယ်ပေါ့အရင်ဝယ်သူတောင်းလို့တွေ့စားပြီးရတယ်နော်ဆိုတော့ဒီလိုလေးများလုပ်ပြရမလဲစားတဲ့ချက်မှာအဲ့စိတ်ဝင်အမြဲတမ်းရှုပ်မှုတွေနဲ့ဒီလိုမျိုးရိုက်ချုပ်ပြီးကြည့်ရတယ်နော်ဝယ်သူတွေကလည်းမြတ်ပါဒီနေ့အမြင်နဲ့တက်လာတော့ plastic နဲ့အင်းကြောင်းလိုက်နေတဲ့အပေါ်မှာသူ့ကြောင့်တော့စိတ်ဝယ်တိုင်းချုံနေရတယ်။ပေါက်ဆန့်ကိုအနောက်ဘက်ကလာတော့မတရားဘူး။သူတို့လည်းထိုက်တဲ့အမြင်ကိုရပြတ်တယ်ပေါ့နော်။ဆိုပြီးတော့စိတ်အကြီးအကဲမှာပထမအချင်းတို့အတွင်းတစ်နည်းအတွင်းပါပဲ။စပြီးတော့အမြင်ပြည့်နေတဲ့ဆိုင်မှာဝယ်ထားပြီးအကြိုက်ဆောက်ကြမလို့တစ်နည်းဆောက်ကြမလို့သုံးနည်းဆောက်ကြမလို့အချင်းအတူဆုံးနဲ့ဆောက်ပြီးတော့ပြည့်ပြည့်ရပါ။အဲ့လိုမျိုးလုပ်ပြီးနိုင်ခဲ့တဲ့ဝယ်သူကကြည့်ပြီးနိုင်နေတဲ့အတွက်ကြောင့်ကိုယ်စီကိုယ်စီပြည့်ပြီးနေကြတာကိုကြည့်လာတဲ့အတွက်ကြောင့်ဘာရန်ကိုဝမ်းသာပြီးဖြစ်ရတယ်။เจตนาริยะอย่างน้อยสมมุติว่าสิ่งหลอกตากูอ่ะตบจ่ายป่ะเนาะไม่ไหวตรงญาเลยป่ะเนาะอู้จ่ารอเยตนาริอกูตบจ่าได้กูเนี่ยบาวุ้ยๆไล่เลยสวยปีนี้เลยย่าในรอบไปมาป่ะเนาะอย่างเยตนานี้ตบจ่าได้ตบจ่าได้แล้วพี่ก็เยตนาปิสิลีอ่ะดีเปล่าดูป่ะไม่ชื่อวันษาชื่อแต่ษาสุดๆป่ะเนาะกูต้มไล่เลยต้มไล่เลยสัวแท้ရှိရဲ့မောက်သေးနဲ့ရှိရဲ့ယန္တနာလေးတက်ထိုက်တဲ့ယန္တနာလေးကိုဝယ်ထားအချိန်တန်လို့ကိုယ်အစံပြေတော့ပြေရမှုရအဲ့တော့ယန္တနာစုတာကိုပို့ပြီးတော့ပေးပါရစေ။ဟာအရင်ကောင်းတာပေါ့တချို့ရေဆိုလို့ရှိရင်ဘယ်သူတို့ကဒါမငယ်လို့ဆိုလို့ရှိရင်ဒါတကယ်ဝယ်တဲ့ customer တွေကိုပဲ view site တာမဟုတ်ဘဲနဲ့ကို like ကိုတကူတကကြည့်ပေးရတဲ့လူတွေဆိုတာလည်းအချိန်ပေးရတယ်။ပတ်စံလည်းကုန်တယ်။ဘောင်းလည်းဆိုဟုံးပေဘူးလည်းကုန်တယ်လေ။ဟုံးပေဘူးလည်းကုန်တယ်အချိန်လည်းကုန်တယ်ပြီးတော့ဒီလိုမျိုးဝင်ရံပေးရဆိုတော့တချို့ကြတာမမောမှုရှိပဲနဲ့မမငယ်ကိုချစ်လို့မေဘကြီးကိုချစ်လို့ဆိုပြီးအဲ့လိုဝင်ရံလူတွေကတိတ်တန့်ရှိတယ်သူတို့အတွက်ဆိုလို့ရှိရင်တခါကြရင်ကိုယ်စေးရောက်ရင်သူတို့ကဝမ်းဝမ်းပြီးရောင်းပေးရမွေးနိုင်တဲ့ညလည်းချစ်ရှုပေးရ
ဒါကလည်းပြချူကျေးဇူးဆက်ရမယ်ထဲမှာပါတယ်ပေါ့နော်အဲ့လိုမျိုးလုပ်ပြီးရဆိုအရင်လည်းဝမ်းသာပါတယ်လူတိုင်းမလုပ်ပေးနိုင်တဲ့အရာမျိုးပေါ့နော်ဒါဝန်းရံပေးတဲ့လူတွေကိုလည်းအဲ့တော့ဝန်းရံပေးတဲ့လူတွေကလည်းကိုယ့်ကိုယ်စေတနာထားတယ်ကိုယ်ရလည်းတင်ပြီးစေတနာထားတယ်ဆိုတော့ဒီလိုစေလုံးလုပ်ပြီးအရင်ကကျေးဇူးတင်ချင်ပါတယ်လို့အမကလည်းတရှိပေးတဲ့ပရိသတ်တွေရောစိတ်ပြူအားပေးတဲ့ customer တွေရောခုနှစ်တိုင်းပြီးအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းစိတ်ပြူဝန်းရံပေးကြပါအောင်လဲဆိုတော့တကယ်အရင်ကချစ်သူတွေစိတ်ချစ်သူတွေတော်တော်များများဒီစိတ်ပြူမှာဝယ်လို့ဘယ်တော့မှနင့်နာသွားရဲဆိုတာမရှိအောင်လို့ကျေးဇူးတို့ပြင်တဲ့အစီအစဉ်လေးပြောရအမျက်ပြောင်းပြတဲ့အစီအစဉ်လေးပြောရလို့ရှိရင်အများကြီးပဲအများကြီးပဲပေါ့နော်အာဦးရောက်ချင်ပုံက customer ပုံကလည်းဆက်လက်ထားတယ်ခုနှစ်တိုင်းမှာပုံကလည်းဆက်လက်ထားတယ်အကြောင်းမို့လို့ဒီလိုဝန်းရံပေးတဲ့ကျေးဇူးများကြီးတင်ပါတယ်ဆက်လက်ပါ